ဒီမှာဗျာအပတ်တိုင်းမှာနေတဲ့ဟာကုန်ခဲတဲ့အပတ်ကနေပြီးတော့နှစ်ခွန်ပြက်တယ်နှစ်ခွန်ပေါက်သွားတယ်နော်နှစ်ခွန်ပေါက်ကုန်ခဲတဲ့ဘောကနှစ်ခွန်ဒီခွန်နဲ့ကပေါက်သွားပြီပဲမဲ့ငါချစ်နေပြီးတော့မှန်တယ်6ကို6တုန်းကနေပြီးတော့6လေးရ6ရယ်နော်6တွင်ပြီးပေါက်သွားတယ်ခါတော့9ခွန်7တုန်းကခွန်7အတွေးလိုက်နော်တောက်လျှောက်နော်ဒီမှာဒီအကြီးမှာပဲပြက်တယ်ဒီကြီးမှာပြက်တယ်အဲ့တော့ငါတုံရအလေတော့ဝန်တော့သေးတယ်ကိုနေမှာပြက်တယ်6မှနေပြောငါတုံရပြက်ပြီးတော့ကိုလေးလက်ကလေးထိုင်တော့ဝန်တယ်နော်မဒီမှာတော့ပြန်ပြက်တယ်ပြက်ရောတော့ပြန်ဆက်မှန်နိုင်တယ်အဲ့မှာကိုတုံရကခိုင်မယ်ထန်တယ်ကိုတုံမြအတွေ့ရှိတယ်ကိုတုံမြတစ်လုံးပန်ရှိတယ်3ချစ်တစ်လုံးကိုတုံမြတစ်လုံး3ချစ်3တုံမြ3ချစ်ကိုတုံမြမပါတယ်ချစ်ချင်းနော်ကိုချစ်ပါပြီကိုချစ်ကိုဟုတ်တယ်မလားကိုချစ်ကိုတုံမြတွေ့ဟုတ်တယ်နော်ကိုတုံမြချစ်တုံမြချစ်ကိုချစ်3ချစ်3တုံမြ3အတွေ့ဒီနော်3ချစ်တစ်လုံးရယ်ကိုတုံမြတစ်လုံးရယ်နော်အမပရိတ်ကကျွန်တော်ဘရိတ်ကနေပြီးတော့ချီကိုချောက်ကီနဲ့တုံညာလေးကီဟိုတပတ်ကတော့ပြက်တယ်ဒီတပတ်မှလည်းမကျွန်တော်မယူကောင်းမယူရဘူးချီကိုချောက်ကီရှိတဲ့နဲ့တုံညာလေးကီချီကိုချက်ကီဒါဆိုရင်ဘရိတ်ကတင်းနဲ့6ခွန်ချီဘရိတ်ဒါပေမဲ့နေပြီးတော့အပိုလိုတိကျအောင်နေပြီးတော့နက်ခါယူလိုက်တယ်ဒီခွန်နဲ့နေပြီးတော့ခွန်နဲ့6ကိုနက်ခါယူပြီးလေလို့နေပြီးကိုတုံမြတင်းနေ6ခွန်ချေကိုတုံမြလုံးဝမပေါင်းမဖြတ်နိုင်မပြတ်နိုင်ဘူးလို့ဌာနပဲကျွန်တော်နေပြီးတော့တင်းနေ3 4 5 6ခွန်နှလုံးတော်ဒီခင်းကပြတ်သွားလို့ရှိရင်မတတ်နိုင်ဘူးကျွန်တော်ဟုတ်တယ်နော်အပတ်တိုင်းမှန်နေဟာဒီမှာခုနကကိုတုံမြကြီးရှိသူမှာခုနကနေပြီးတော့ကိုတုံမြကြီးရှိတယ်ဆိုတော့နေပြီးတော့ဒီမှာ4ခွန်6ဟုတ်တယ်မနော်4ခွန်6 4ကီနော်လေးတလုံးပါတယ်နော်9ခွန်9ပါတယ်7 3 5 9ပါတယ်6 9ပါတယ်4ပါတယ်3ညာ4ပါတယ်အဲ့ဒါ4ကိုကီလို့ပြောတယ်မလေးဒီပမာ4ကိုကီအဲ့မှာညောပြောင်းလို့အဲ့မှာဒီမှာနာဂိုင်းတော့ယူရှင်းလုံးပေါင်းကျင်းမှာရှေ့မှာ6ဟုတ်တယ်နော်6ဘူးနော်8ဘူးနောက်ဘူးဒါပါလာမလဲမသိဘူးသူ့ဘင်းကအတန်ကသူ့ဘင်းကအတန်ကနေပြီးတော့8ဘူးဒါမှလည်း8ဘူးနိုင်မလားနော်အပူဒီမှာနောက်ထန်ဆိုလို့ညီကိုဟုတ်တယ်နော်အဲ့မှာ6နဲ့ရှင်းလုံးပေါင်းခြင်းသည်နဲ့ရှင်းလုံးပေါင်းခြင်းသည်8ရှင်းလုံးပေါင်းခြင်းသည်4မလဲ2 8 4ဟုတ်တယ်မလားအဲ့လိုလာရမှာကိုဟုတ်တယ်မလား2 8 4လာပါလားကိုယူရှင်လာယူလို့ရတယ်ဗောဒါကတော့2 8 4ဟုတ်တယ်နော်ဒီမှာလေးကို8 4ဟာလားဒါဆိုချီလေးနဲ့ဒီလို
ကိုတိမကြနေလားကြာပြီးတော့တခါကျွန်တော်ပြမယ်နော်ဒီ669ရဲ့698ရဲ့ဒီ2 3 4ချိန်ပေးချရတယ်ဒီမှာ696ရဲ့ဒီမှာ696လို့နေပေးထားတယ်669ကို696လို့ပေးထားတယ်ခွန်ရှိကိုဒီမှာကိုခွန်ချင်းနဲ့ပေးတယ်အဲ့ကိုခွန်ရှိရဲ့အောက်ကနေပြီးတော့နှလုံးပေါင်းခြင်းနေသည်ရှိနှလုံးပေါင်းခြင်းဒီကိုနှလုံးပေါင်းခြင်းဒီချင်းတဲ့သူများနဲ့ပေါင်းရှိသူများနဲ့ကိုနဲ့ပေါင်းကိုရှိကိုငါနဲ့သုံးနဲ့ပေါင်းရှိကိုရှိမချောက်ကိုကိုရှိပေးတယ်နော်အဲ့အကျိုးဆိုလို့ရှိရင်သူ့အောက်ကနေတေးသူများနဲ့တင်းနဲ့ပေါင်းတေးကိုနဲ့ပေါင်းရှိတေးရှိသုံးနဲ့6နဲ့ပေါင်းကိုတေးရှိကိုဟုတ်တယ်တေးရှိကိုအဲ့အကြောင်းလေးကျွန်တော်ကဒီမှာတေးရှိကိုနော်မဟုတ်လို့ရှိရင်669ရဲ့အောက်ကဒီခွန်ချစ်ကိုအောက်ကနေပြီးဒီကနန်းယူသလိုဒီချစ်ကိုယူသလို669ရဲ့အောက်ကလည်းတင်းနဲ့ပေါင်း2ဟုတ်တယ်မလား3နဲ့ပေါင်း3မြ6နဲ့ပေါင်း2 3လို့ပေးမလားဆိုတော့ဒါကြောင့်နေပြီးတော့3နဲ့2ဟုတ်တယ်နော်အဲ့လိုယူရမယ်မဟုတ်ရင်အဲ့မှာ6ပူတယ်4ပူတယ်ဟုတ်တယ်နော်ဒီမှာကြီး9ပူတယ်2ပူတယ်အဲကြောင့်ရောက်နေပြီးတော့အဒီမာကနေပြီးတော့9ရယ်6ရယ်4ရယ်2ရယ်အကုန်လုံးကနေပြီးတော့9ရပါဝဒီ9ရနဲ့ခတ်ဒီ6 4ရနဲ့ခတ်ဒီ2အကြောင်းနေပြီးပါဝါနဲ့ခတ်ဘာဖြစ်နေလဲအဲ့မှာဒီမနေ့ကလောက်ထွက်တယ်ဗျာဒီမှာကိုခွန်ချစ်ကိုဒီကကိုခွန်ချစ်လို့ပေးရင်ဒီ696ကိုဒီမှာ696လို့ပြန်ပေးမလားဟုတ်တယ်နော်အဲကြောင်းနေပြီးတော့ကျွန်တော်ကတော့ဒီမှာ696မှာ669ရယ်655ရယ်622ရယ်629ရယ်664ရယ်189ရယ်အဲ့ဒါတို့ထုတ်ထွက်တယ်ဒီ963 GB လေးရှိတယ်189ကြာလုံးနေပြီးတော့324 12324အဲ့လို189ကြာလုံး73ချိန်မှနေပြီး324ဆန်းနေဒီကုန်းငါပြပြရနေပြီးတော့73ချိန်မှ324ဆန်းနေ324ဆန်းပြရနေပြီးတော့9ချိန်ကကနန်း1 2 3 4 5 6 9 10 9 3တစ်ဒီ1 2 3 4 5 6 9 10 9 3တစ်လို့ပြန်စမ်းမလားမဟုတ်ရင်သူ့ရဲ့နောက်တစ်နှစ်က1 2 3 4 5 1 2 3 4တစ်ချိန်က3တစ်ဒီဒီမှာ20နဲ့တစ်ချိန်မှာစမ်းလားနော်ဟုတ်နော်ဘယ်နှချိန်1 2 3 4 5 1 2 3ဟုတ်နော်ဒီမှာဒီကုန်းကမပြီးရနဲ့3လေးနဲ့ပြန်လဲ1 2 3 4 51 2 3 6တစ်ဒီ6တစ်ဒီ6တစ်နဲ့ဘယ်နဲ့ကျင်းလဲစစ်တကြီးက6တစ်ဒီဒီမှာ6တစ်နဲ့ပြန်ဆမ်းမလားဟုတ်တယ်နော်6တစ်နဲ့ဆမ်းမလားမဟုတ်ရင်ဒီ3လေးနဲ့ရဲ့အထက်က1 2 3 4 5 6 9 10 9 563ဒီ1 2 3 4 5 6 9 10 9ဒီမှာ563နဲ့ဆမ်းမလား563အချောင်းလေးခွန်စိတ်တော့မပြတော့ဘူးဒီမှာ9မိနစ်ဖြစ်သွားပြီနော်YouTube မှာတက်လိုက်မယ် subscribe ဆိုပါလေလုပ်ပေးကြပါဦးနော်ကျွန်တော်လည်း subscribe လေးလားလို့ကိုလည်းငါလည်းမကိုတော့ဘူးအဲ့ဒါလုပ်ပေးကြပါဦး break ကတော့ဒါပဲနော်break ကတော့ရပြီနော်လေးကိုဟိုက နှစ်ခွန်ကြီးရယ်
ဟုတ်တယ်နော်ကိုတုံရကြီးကိုတုံရကတော့ခိုင်မလားမသိဘူးနှစ်ခွန်ကိုတုံရလုံးပါအဲ brain နဲ့နေပြီးတော့တွေးလိုက်ရမယ်နော်โอเคနော်ပေါက်ကြပါစေဗျာနော်โอเค